ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောမဲကြောင်းရာလီကတော့ပရိသတ်တွင်လည်းရည်တပြင်းတဲ့အတူစားပြီးအလူပွဲလေးတစ်ခုကိုပီတီတွင်လည်းပြုလုပ်ခဲ့တယ်တရုတ်ဆောင်အင်းမြတ်သူရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပချိုင်းလာလာလီနဲ့ရန်ကုန်ဆက်ဆောင်မှုရှိတဲ့မင်းသမီးချော်လေးအင်းမြတ်သူကတော့မော်ဒယ်တယောက်အဖြစ်ရည်တည်ကလေးကပရိသတ်တွေရဲ့အားပေးမှုကိုရရှိထားသူတယောက်
ဆိုင်ထားသူတယောက်ဆိုလဲမမပါဘူးရှင်အဆောက်အအုံရရာပြပြဆောင်သူတယောက်ဖြစ်တဲ့အင်းမြတ်သူဟာအိမ်အောင်ပြဖို့ကိစ္စကိုလည်းမစဉ်းစားသေးပဲတကူတဲ့ပြိုကြီးအဖြစ်ရှိနေစေပဲဖြစ်ပါတယ်လူလေးလေးလှတယ်လို့စိတ်ရင်းလေးလေးကောင်းတဲ့အင်းမြတ်သူဟာပြိတ္တတွေအားလုံးတည်ပြီးသားအတိုင်းဟန်ဆောင်မှုကိမဲ့သူတယောက်လည်းဖြစ်ပါတယ် အင်းမြတ်သူကပြိတ္တတွေနဲ့လက်ရည်တစ်ဖက်နဲ့အတူစားနေတဲ့ပုံရိပ်လေးတွေကိုနှလုံးသားကလာတဲ့အပြုံးပန်းလေးတွေနဲ့ချီနူးပီတီဖြစ်စရာအလူပွဲလေးစီတစ်ခေါက်ဆိုပြီးသူမရဲ့ Facebook ဆာမျက်နှာမှာမျှဝေလာခဲ့တာပဲဖြစ်ပါတယ်။အင်းမြတ်သူကတော့အလူလေးတစ်ခုမှာပကသနာတွေမပါပဲကောင်းမှုကုသိုလ်လေးတစ်ခုကိုအတူတူပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ပြိတ္တကြီးလေး